ဗိုလ်ချုပ်ကြီးနေဝင်ဦးဆောင်တဲ့ဒေါ်လန်ရေးကောင်စီကအာဏာသိမ်းပြီးလေးလာကြမှာမြမလွတ်လပ်ရေးလှုပ်ရှားမှုမှာအရေးပါတဲ့အခန်းကဏ္ဍမှာရှိခဲ့တဲ့တကတအဆောက်အုံဒိုင်းနမိုက်နဲ့ဖြိုခွဲခြင်းခံခဲ့ရတဲ့52နှစ်ပြည့်အခမ်းအနားကိုရန်ကုန်မြို့မှာကျောင်းသားတပ်မကတွေကကျင်းပခဲ့ကြပါတယ်။စစ်အာဏာရှင်တွေကတပ်မကစိတ်ဓာတ်ကိုရိုက်ချိုးခဲ့ပြီးတပ်မကတည်ရှိမှုကိုဖျက်ဆီးခဲ့ပေမဲ့ကျောင်းသားတပ်မကရဲ့ခေါထောင်းလန်တော်ဟာမျိုးဆက်တိုင်းရဲ့ရင်ထဲပြန့်လွင့်နေသေးပဲဆိုတဲ့တပ်မကစိတ်ဓာတ်ကိုပြသခြင်းနဲ့ရည်ရွယ်ချက်နဲ့ကျင်းပတာဖြစ်တယ်လို့ဆိုပါတယ်။ဒီ7 July ကျောင်းသားသမဂ္ဂအစအဦးဖွဲ့ခန့်ခံခြင်းဟာ52နှစ်ရှိခဲ့ပြီ။ကျွန်တော်ဆိုတာပြောလို့ပဲခေတ်ဆက်ဆက်မှာဒီကျောင်းသားသမဂ္ဂတွေဟာငင်းဆန်ခံရတဲ့ဖြစ်တယ်။ဒါပေမဲ့လို့ကျောင်းသားမျိုးဆက်တိုင်းမျိုးဆက်တိုင်းဟာတက္ကသိုလ်မြေပေါ်တိုင်းမှာဘယ်တော့မှကျောင်းသားသမဂ္ဂမျိုးဆက်ကမပြောက်သွားဘူး။မပြောက်သွားဘူးဆိုတာကိုဒီခန်းသားတွေကဒါမျိုးတို့ပြခဲ့တယ်။တက္ကသမျိုးဆက်ဆိုတာဟာလည်းခေတ်ဆက်ဆက်မှာရှိနေတယ်။ဘာကသမျိုးဆက်ဆိုတာလည်းခေတ်ဆက်ဆက်မှာရှိနေတယ်။ကျွန်တော်ကျောင်းသားသမဂ္ဂရဲ့ခေါထောင်းအလံအားလည်းမျိုးဆက်ဆက်ဆက်ရဲ့ရင်ထဲမှာဒီနေ့ထိမပြောင်းနေသေးဆိုတာကျွန်တော်ပြသခြင်းနဲ့အနေနဲ့ဒီခန်းသားကိုကျင်းပခြင်းဖြစ်ပါတယ်။စီးပွားရေးတက္ကသိုလ်ကျောင်းသားသမဂ္ဂတကုံတက္ကသိုလ်ကျောင်းသားသမဂ္ဂကွန်ပျူတာတက္ကသိုလ်ကျောင်းသားသမဂ္ဂအမျိုးသားစီမံခန့်ခွဲမှုကောလိပ်ကျောင်းသားသမဂ္ဂတွေကတောင်ဝယူစီစဉ်တဲ့ဒီခန်းသားကို88မျိုးဆက်ကကိုမြအေးကိုချင်းမီတို့လည်းတက်ရောက်ခဲ့ကြပါတယ်။အခမ်းအနားပုံစံလုံးဝမချင်းမချင်ဘူး။အခမ်းအနားတစ်ခုလည်းပါကျွန်တော်တို့ကဒီမြက်ခင်းမြေရှင်မှာကျွန်တော်ခုနလိုမျိုးပုံစံနဲ့ကဗျာတွေရှုမယ်။တချင်းနေဆိုတော့ဒီလိုအခမ်းအနားချင်းမချင်။ဒါပေမဲ့ဟိုကျွန်တော်တို့ကိုရက်တိုင်ပင်လိုက်တဲ့အခါမှာအများကြီးပေါ့ဒီဘက်ကအစိုးရဘက်မှာလည်းဒီဘက်တောင်ရှိလူတွေဘက်မှာလည်းဟိုအချက်တွေအများကြီးတွေ့သွားနိုင်တယ်ကျွန်တော်တို့ဘက်မှာလည်းရှင်လဲလျှောက်တာပြောလဲဆက်တာပေါ့ကိုယ်ရဲ့အဲ့လိုအခြေအနေမျိုးကျွန်တော်တို့ဖြစ်အောင်ကျွန်တော်ဖန်တီးလိုက်တာပါတက္ကသိုလ်ကျောင်းသားများတမကမျိုးဆက်သစ်လူငယ်တွေစုစည်းပြီးဒိုင်းနမိုက်နဲ့ဖောက်ခွဲဖျက်ဆီးခံခဲ့ရတဲ့တမိုင်းဝင်ကျောင်းသားတမကအဆောင်ရှိခဲ့ရာမြက်ခင်းပြည်ကိုတွားရောက်ပြီးနှင်းစီပန်းအနက်တွေချကြာဆုံးနေပြီးတဲ့ကျောင်းသားတွေကိုအလေးပြုခဲ့ကြပြီးမိုးပြံမှုပေါင်းအနက်တွေလွတ်တင်ခဲ့ကြပါတယ်ဒီကျောင်းသားများကပြန်လဲဆောက်လုပ်ဖို့အတွက်ကျွန်တော်တို့ခေတ်ဆက်ဆက်ဘုဒ္ဓကျောင်းသားများနဲ့ကျွန်တော်တို့လက်ရှိကျောင်းသားများအားလုံးပြန်လဲဆောက်ပါမယ်လို့ဂတိပြုပါတယ်ဂတိပြုပါတယ်ရတအစိုးရတည်တက်လာပြီးနှစ်နှစ်ခွဲကြာ7 July နှစ်ပတ်လည်နေ့ကိုအနောက်ရှက်မရှိပထမဆုံးကျင်းပနိုင်ခဲ့တာလည်းဖြစ်ပါတယ်ဒီနေ့ကိုအကြောင်းသားတွေကကျောင်းသားတွေမဟုတ်လူငယ်များပြဒီနေ့ကိုမေ့နေကြတယ်7 July လို့ဟာမျိုးနေ့ကိုဟောဆိုအခုလည်းချိုးပွဲတွေပါရှိရပြသွားကြရောဒီနေ့ကိုမေ့ကြတယ်ဒီနေ့ကိုမမေ့သေးဘူးဟောဆိုဒီကျောင်းသားသမဂ္ဂအဆောက်အဦဖြတ်စည်းကြတယ်နေကျောင်းသားတွေအများပြဆုံးရှုံးတဲ့နေ့ဒီနေ့ဆိုတာဒီကျောင်းသားသမဂ္ဂအဆောက်အဦကနေဟိုကျောင်းဆန်းလို့လူမျိုးဖတ်ခဲ့တယ်ဦးတန်းလို့လူမျိုးမျိုးထည့်ခဲ့တယ်ဒီကျောင်းသားသမဂ္ဂတွေကနေပြောနိုင်ငံလွတ်လပ်ရေးရှုပေးခဲ့တယ်။အာဏာရှင်စနစ်ကိုဖျောက်ချခဲ့တယ်။ဒီလိုဟာမျိုးပုံဖက်ဖြစ်နေတဲ့နေ့ကိုလူငယ်ကြတာမေ့နေကြတယ်။အဲ့တော့ကျွန်တော်တို့ကဒီဟာမမေ့မပြောင်းအောင်ရှေ့ကနောင်တော့အခုကျောင်းသားတွေကလည်းလက်ဆင့်ခံယူခဲ့တယ်။ဒီတော့ကျွန်တော်တို့ကလည်းဒီဟာလက်ဆင့်ခံပြီးတည်ဆောင်တယ်။ဒီမျိုးသက်တွေလည်းဆက်လက်ကြိုးပမ်းပြောင်းတယ်။အရှင်မနစ်တော်အောင်ဆိုရင်ကျွန်တော်တို့ကို6ရက်နေ့ညတော့ဆိုရင်မနစ်ကဆိုရင်ထိမ့်သိမ်းခဲ့တယ်။အခုဒီနှစ်ကျတော့ဘယ်လိုထိမ့်သိမ်းရလဲမရှိဘူး။အခုချိန်တော့နောက်ရှက်တဲ့နေ့တော့မပေးသေးဘူးခင်ဗျာ။ဒီဟာလည်းကျွန်တော်တို့ဝမ်းသာပါတယ်ကျွန်တော်တို့လုပ်ခဲ့တာအခုချိန်ကျွန်တော်တို့အရေးမယူသေးဘူးခင်ဗျာအခုချိန်ကြီးတော့ကျွန်တော်တို့ဝမ်းသာသေးတယ်